ဟိတ်ထောင်ရဲ့နီဂရီဆန်ပီလန်အသင်းကိုပညာပေးခဲ့ကြတဲ့ဂျော်မွေးဦးရဲ့ PDR အသင်းကြောင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့အပတ်ကမလေးရှားလိထိပ်သီးကလပ်ဂျိုဟိုအသင်းကိုတရေကစားခဲ့တဲ့ဂျော်မွေးဦးရဲ့ PDR အသင်းဟာအခုတစ်ပတ်အတွက်ရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်မှာတော့ဟိတ်ထောင်ရဲ့နီဂရီဆန်ပီလန်အသင်းကိုအဝေးကွင်းမှာအနိုင်ရရှိအောင်ဆွမ်းဆောင်နိုင်ခဲ့ပါတယ်။အခုတစ်ပတ်အတွက်မလေးရှားလိပွဲစဉ်တစ်ပွဲဖြစ်ဩဂုတ်လ12ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့နီဂရီဆန်ပီလန်အသင်းနဲ့ PDR အသင်းတို့ရဲ့ပွဲစဉ်မှာတော့အသင်းနှစ်သင်းစလုံးကမြန်မာကစားသမားတွေဖြစ်ကြတဲ့ဟိန်းထက်အောင်နဲ့ကျော်မင်းဦးတို့ကိုထည့်သွင်းအသုံးပြုခဲ့ကြပါတယ်။ PDR အသင်းဟာအဝေးကွင်းကိုရှင်ပြိုင်ကစားရတာဖြစ်ပေမဲ့ပွဲစားတွေကနီဂရီဆန်ပီလန်အသင်းကိုအကောင်းဆုံးဖိအားပေးကစားနိုင်ခဲ့သလိုထိရောက်တဲ့ဂိုးပေါက်ချင်းချောက်မှုတွေကိုပြုလုပ်နိုင်ခဲ့ပေမဲ့နီဂရီဆန်ပီလန်အသင်းရဲ့ဂိုးသမားနဲ့နောက်ခံလူတွေအကောင်းဆုံးကာကွယ်နိုင်ခဲ့လို့သာဥဆောင်ကိုမရရှိခဲ့တာဖြစ်ပါတယ်။ပထမပိုင်းရဲ့မိနစ်တော်တော်များများမှာ PDR အသင်းကပွဲကိုအကောင်းဆုံးထိန်းချုပ်ကစားနိုင်ခဲ့ပေမဲ့ပထမပိုင်းပြီးဆုံးခန့်ဤ44မိနစ်မှာတော့တန်ပြန်တိုက်စစ်ကနေစဉ်ဥဆောင်ကိုစတင်ရရှိခဲ့တာကြောင့်ပထမပိုင်းပြီးဆုံးချိန်မှာတော့နီဂလီဆန်ပီလန်အသင်းက PDR အသင်းကိုတကိုးကိုမရှိဆိုတဲ့ရလနဲ့ဥဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့ PDR အသင်းကလိုအပ်နေတဲ့ခြေပါကိုပြန်လည်ရရှိဖို့အတွက်ပုံမတိုက်စစ်မြင့်ကစားခဲ့တာကြောင့်နီဂလီဆန်ပီလန်အသင်းရဲ့ကစားသမားတွေအမှားများခဲ့ပါတယ်။ပွဲကစားချိန်ကြာမြင့်လာတာနဲ့မျှ PDR အသင်းရဲ့တိုက်စစ်ဆင်မှုတွေကိုနီဂလီဆန်ပီလန်အသင်းရဲ့နောက်ခံလူတွေဟန်တားနိုင်ခြင်းမရှိတော့တာကြောင့်ပွဲကစားချိန်52မိနစ်မှာခြေပါကိုပြန်လည်ခွင့်ပြုပေးလဲရသလိုပွဲကစားချိန်58မိနစ်မှာ PDR အသင်းကအနိုင်ကိုထပ်မံရရှိခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာတော့ PDR အသင်းဟာနီဂရီဆန်ပီလန်အသင်းကိုတကိုးနှကိုးဆိုတဲ့ရလနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ကျော်မင်းဦးရဲ့ PDR အသင်းဟာအခုတစ်ပတ်ရှင်ပြိုင်ကစားခဲ့တဲ့နီဂရီဆန်ပီလန်အသင်းကိုနောက်ကျဂိုးရည်နဲ့အနိုင်ရရှိခဲ့တဲ့ပွဲစဉ်ကြောင့်အမှတ်ပေးစရာရဲ့အဆင့်9နေရာမှာယက်တီနိုင်ခဲ့ပေမဲ့ဟိန်းထက်အောင်ရဲ့နီဂရီဆန်ပီလန်အသင်းကတော့အဆင့်7နေရာမှာသာယက်တီနိုင်ခဲ့ပြီးတန်းစင်းစုံထဲမှာကျရောက်နေလျက်ရှိပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဟိန်းထက်အောင်တို့ကိုပညာပေးခဲ့တဲ့ကျော်မင်းဦးရဲ့ PDR အသင်းကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ချစ်ရှုအားပေးတော်အားလုံးကိုကျေးဇူးတင်ပါတယ်။